မင်္ဂလာပါရှင်မလေးရှားမှာတည်ဆုံခဲ့ပြီးတင်တဲ့ယူလာတဲ့ချင်းအမျိုးသမီးငယ်ရဲ့အလောင်းကိုမြို့ပြမှာမြို့နယ်စီခဲတာနဲ့ပတ်သက်လို့ချင်းပြည်နယ်အစိုးရကဖြည့်ရှင်းချက်ထုတ်ခဲ့ပါတယ်ချင်းမမြို့မြန်မာကောင်စစ်ဝင်ချုပ်ရုံးမှာထိုင်းနိုင်ငံမြောက်ပိုင်းမှာရှိရဲ့ရွှေပြောင်းလတ်မာရီပထမအကြိမ်မဲပေးခဲ့ကြပါတယ် ကချင်ပြည်နယ်မှာရှိရဲ့ရွှေပြောင်းအလုပ်သမားတွေအရအချိန်ကလူဒန်းစားအရေးအလုပ်သမားအရေးကိုဦးစားပေးတဲ့ပါတီကိုပဲမဲပေးသွားမယ်လို့ပြောလိုက်ပါတယ်ခုဘီကာလအချိန်မှာမလေးရှားမှာတည်ဆုံခဲ့တဲ့ချင်းအမျိုးသမီးငယ်ရဲ့ရုပ်အလောင်းကိုမြို့ပြမှာမြို့နယ်စီခဲရတဲ့ပတ်တလို့ချင်းပြည်နယ်အစိုးရကဒလိထုံတန်းကိုနားမလည်ဘူးစော်ကားတယ်ဆိုပြီးဒေသခံတွေနဲ့နိုင်ငံတကာချင်းလူမျိုးတွေကပြစ်တင်ရှုတ်
ကျောင်းသားများကိုအဝေးမခံပေးမှုဖြစ်ပါတယ်။ဒီကိစ္စကိုရေနေရမလေးရှားနိုင်ငံရှိ၈ထပ်တိုက်တစ်ခုကနေပြုတ်ကျသေးဆုံးခဲ့ပြီးဇာတိမျိုးဖြစ်တဲ့ထန်တလန်မျိုးမှာမြေမျိုးတစ်ကျိုးကိုတည်ဆောင်လာစဉ်ရုပ်လောင်းကိုဒေတာတွင်အာဏာပိုင်တွေကမြို့ထဲကိုအဝေးမခံပေမြို့ပြန်လမ်းပေးမှာမြို့နယ်တစ်ကျိုးခိုင်းတာဖြစ်ပါတယ်။ အဲ့ဒီဖြစ်စဉ်တဲ့ပတ်သက်ပြီးချင်းလူမှုအတိုင်းဝန်းကြားမှာကန့်ကွက်ဝေဖန်မှုတွေမြင့်တက်လာခဲ့တဲ့နောက်မှာချင်းပြည်နယ်အစိုးရဘက်ကပြီးခဲ့တဲ့အော်တိုဘားလ9ရက်နေ့မှာသတင်းစာရှင်းလင်းပွဲကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။ဒါဒီကိစ္စကိုကျွန်တော်ဒီမီဒီယာကလည်းသိစေချင်တာဒါကျွန်တော်ချင်းလူမျိုးမလို့ဒါဟိုစော်ခိုင်းပြီးတော့လုပ်တဲ့ကိစ္စလည်းမဟုတ်ဘူး။နောက်ပြီးတော
Time Melly, the Aina Patabi, Loshani to Rigaro, Soya, Patience of Gold, Lamacame, Beta Kevare. Did Sam Yuming a Yo Lango, not by Maro, Anna by Nea, then let two for Quimpu be, Audubala Tawianema, Tandalamu Dinzaima, the late Tondana and Yip, then let the two Kevare. Did the Dingo, Conodon the Dintanaga, be put her up to Barre. Thailand and Yabai Kayan Gokuma, a long lady, a ship down Lord Mari, Natano said, You got where to a Chiman Yum Yama Gonsi Winton Yoma, Jotin Mabi Kizavai, You got where to a Jotin Matin and who, ship down Lord Maria, PK Sunai Lagadega, Nemesi, between Tarapibari. Adobala say yes, at the Yene, Satoya Nirima, Yama Gonsi Winyonga, Topian Hare, Yaswene, a chain time, Jotin Mabi Yarapibari. ညီမကောင်းစိတ်ဝင်ယုံကနေရွှေပြောင်းအလုပ်ဓမ္မတွေမဲပေးခွင့်ရဖို့အတွက်အစီအစဉ်ပေးတာပထမအကြိမ်ဖြစ်ပါတယ်။ညီမကောင်းစိတ်ဝင်ချုံယုံမှာကျွတ်တဲ့မဲပေးတဲ့ရွှေပြောင်းအလုပ်ဓမ္မဦးရေ1000ကျော်ရှိပါတယ်။ထိုင်းနိုင်ငံမြောက်ပိုင်းချင်းပိုင်းလမ်းပွန်းလမ်းပန်းဥထရာချစ်ဖဲနမ်ဖယောင်းချင်းရိုင်းမဲအောင်ဆောင်ခရိုင်ကရွှေပြောင်းအလုပ်ဓမ္မတွေဖြစ်တယ်လို့သိရပါတယ်။ ဒီတဲ့ရင်ကိုရှမ်းတန်းတော်စင်တည်ထနာကပေးပို့ခဲ့ရဖြစ်ပါတယ်။မြန်မာနိုင်ငံတောင်ပိုင်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေထိန်းချုပ်ရာဒေတာအောက်ရှိပီတူတွေအနေနဲ့ရွေးကောက်ပွဲမှာမဲပေးနိုင်ဖို့အခက်အခဲတွေရှိနေတယ်လို့မွန်ဘီလူ့ခွင့်ရေးဖောင်ဒေးရှင်းကပြောဆိုလိုက်ပါတယ်။ မွန်ဘီလူ့ခွင့်ရေးဖောင်ဒေးရှင်းကဒီလ19ရက်နေ့မှာထုတ်ထားတဲ့ဖဲချင်းမရှိမှလွတ်မြောက်သားလို့နာမည်ပေးထားတဲ့အစီရင်ခံစာမှာပြောဆိုထားပါတယ်။ တိုင်းရင်းသားလက်နက်ကန်ထိန်းချုပ်ဒေတာရှိပီတူတွေမဲပေးပိုင်ခွင့်ရှိနေမဲ့မဲစီးရဲမှာမပါတာတွေရွေးကောက်ပွဲဆိုင်ရာတည်င်းအချက်လက်မရတာတွေရွေးကောက်ပွဲဆိုင်ရာအတိပညာပေးမှုမရတာတွေလမ်းပန်းဆက်တွေ့ရေးခက်ခဲတာမဲယုံတွေဝေးကွာလုံးတာတွေကြောင့်ရွေးကောက်ပွဲမှာမဲလာပေးဖို့စိန်ခေါ်မှုတွေရှိနေတယ်လို့အစီရင်ခံစာကပြောပါတယ်။ ညီမနိုင်ငံတောင်ပိုင်းရှိတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေထိန်းချုပ်တဲ့ဒေတာတွေမှာလူဦးရေ3,000လောက်ရှိနေပြီးအဲ့ဒီထဲကလေးတောင်းကျော်ကမဲမပေးဘူးတဲ့တူတွေဖြစ်တယ်လို့အစီရင်ခံစာမှာရေးထားပါတယ်။ရေချောင်းပြားဒေတာမူဗီတစ်ပါတီထိန်းချုပ်မှုအောက်မှာရှိတဲ့တက္ကမမဲမပေးဘူးတဲ့ခြေရွာ900ကလူဦးရေ2,000လောက်မဲစင်းမှာပါလာပေမဲ့-10%ခီးကိုလာပြီးမဲပေးဖို့တိတ်ဖြစ်နိုင်မှာမဟုတ်ဘူ
ဒီအရေးနဲ့ပတ်သက်ပြီးလှုပ်ရှားနေတူတွေကတော့အစိုးရရဲ့စစ်တောက်ဝဲကျင်းပနိုင်ဖို့အားလုံးတန်းတူညီမျှပါဝင်နိုင်တဲ့အခင်ကျင်းမျိုးဖန်တီးပေးဖို့လိုတယ်လို့လည်းမွန်ပြီးလူ့ခွင့်ရေးဖောင်ဒေးရှင်းကပြောထားပါဗျာ။
ကင်းဘီနယ်မှာကင်းဘာဒီတွေအစိုးရဖွဲ့နိုင်ဖို့ကင်းဘာဒီတွေကိုမဲပေးဖို့ကင်းဘီနယ်ဖအံမြို့မှာအော်တိုဘားလာ၁၀ရက်နေ့ကပြုလုပ်ခဲ့တဲ့ကင်းဒီဘီရဲ့တည်င်းစာရှင်းလင်းပွဲမှာရွေးကောက်ပွဲဝင်ကိုယ်စားလှယ်လောင်းတွေကတိုက်တွန်းပြောဆိုလိုက်ပါတယ်။ ကရင်ပါတီကိုမဲပေးဖို့အချိန်မတန်သေးဘူးလို့ပြောတာကဘလို့မှလက်ခံလို့မရတဲ့စကားဖြစ်ပြီးကရင်ပြည်နယ်မှာကရင်အစိုးရဖွဲ့နိုင်ဖို့ဆိုရင်ကရင်ပါတီကိုမဲမများပေးဖို့လိုအပ်ပါတယ်လို့ကြိုင်းစိတ်ကြီးမျိုးနဲ့မဲစနနဲ့အမတ်တမဝင်းရောက်ရှင်းပြမယ်ပြည်နယ်လွတ်တော်ကိုယ်စားလှယ်လောင်းစုံညွတ်တောင်းကကရင်တည်င်းစင်ကိုပြောပါတယ်။ ကရင်ပါတီအနိုင်ရရှိရင်ဆက်အနာရှင်တွေနဲ့ပူးပေါင်းပြီးအနာရှင်စနစ်ကိုပြန်လည်အသက်တွင်းမှာဖြစ်တဲ့အတွက်ကရင်ပါတီကိုမဲမပေးဖို့အခုလပိုင်းထဲကလူမှုကွန်ရက်Facebook မှာလူတချို့ကလို့ဆိုရေးတောက်ဝေဖန်မှုတွေတိုက်ခိုက်မှုတွေထွက်ပေါ်လာခဲ့ပါတယ်။ KNDB အနေနဲ့အမျိုးသားဂျန်တူရေးနဲ့ကိုပိုင်ပြရန်ခွင့်ကိုအာမခံတဲ့ပြည်နယ်တွေနဲ့ဖွဲ့စည်းထားတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်သွားမယ်ဆိုတာမူဝါဒချမှတ်ထားတယ်လို့ KNDB ဖက်ကတုတ်ပြန်ပြောဆိုခဲ့ပါတယ်။2020ရွေးကောက်ပွဲအတွက်KNDBအနေနဲ့ဗမာတိုင်းရင်းသားရဲရနေရာအပါအဝင်ကရင်ပြည်နယ်ကဖအံ၊ကြိုင်းစိတ်ကြီး၊လိုင်းပွဲ၊ကော့ဂရိတ်၊ဖပွန်၊မြဝတီစတဲ့၆မြို့နယ်စလုံးမှာကိုယ်စားလှယ်လောင်းအယောက်၃၀နဲ့နေရာပြည့်ရှင်ပြိုင်သွားမှာဖြစ်ပါတယ်။ဒီတည်င်းကတော့ကရင်တည်င်းစင်ကပေးပို့ထားတာဖြစ်ပါတယ်။ ကရင်ပြည်နယ်ဝန်ကြီးချုပ်ကိုဆွဆွဲပြစ်တင်ဖို့လက်မှတ်ထိုးပြီးပြန်နှုတ်ထွက်သွားတဲ့ပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးတိန်အောင်ခေါ်စဲရဲကိုပုံမှန်တုံးခုနဲ့တရားစွဲရမယ်လို့ကရင်ပြည်နယ်လွတ်တော်ဥက္ကဋ္ဌကပြောပါတယ်။ရွေးကောက်ပွဲနီးကပ်လာချိန်မှာကရင်ပြည်နယ်ဝန်ကြီးချုပ်ဦးဧဖောင်းရွှေကိုရာထူးကရက်ဆိုင်ဖို့ဆုံးဖြတ်ခဲ့တဲ့အပေါ်အယူခံတင်မှုတွေပြန်လည်ဆွ
ကျွန်တော်အုတ်ခရာကြောင့်လောက်တာမဟုတ်ပဲနဲ့လွတ်တော်ရဲ့ပုံရိပ်ကိုကျွန်တော်အဆွဲမှာပါဦးအေဖောင်ရှိုးကိုဆွဆွပြစ်တင်တဲ့ကိစ္စနဲ့ပတ်သက်ပြီးဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီမညီနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးမှာပြီးခဲ့တဲ့အော်တိုဘာလ6ရက်နေ့မှာဤကွန်ဆနစ်နဲ့ဈာနာခဲ့ပြီးနောက်ဦးလာထွေးကမီဒီယာကိုပြောဆိုသွားတာဖြစ်ပါတယ်ပြည်ပကိုကြီးကဥပ
ဒီကိစ္စကိုမပြည့်ပြည့်နေရတော့ဥလာတွေးနေတဲ့ဒီဟာကိုအဲဥတဲ့ဥလဲဥတဲ့ရလာအဲသူ့ကိုတရားစွဲလို့အစ်မပြည့်ဥထင်တယ်ကျွန်တော်မြင်တာတော့လေ ဥတိုင်းအောင်ဟာဥဟေဖောင်းရှိုးကိုဆွဆွပြစ်တင်သူ9ယောက်ထက်ကတယောက်ဖြစ်ပြီးပြန်လဲနှုတ်ထွက်စာတင်တာကြောင့်လွတ်တော်ရဲ့ပုံရိပ်ထိခိုက်စေတယ်လို့ဆိုပါတယ်သူရှိပြန်ပို့လိုက်တဲ့စာပေါ့အဒီကနှုတ်ထွက်ကြောင့်စာမှာဘာတွေရေးထားလဲဆိုတဲ့အချက်ပေါ်မှာအဓိကကြမယ်ပေါ့နော်ဘာတွေရေးထားလဲဆိုကျွန်တော်လဲအသေးစိတ်မသိတော့ဘယ်လိုအကြောင်းအရာနဲ့ဆွဲလို့ရတယ်လို့တော့တအားပြောလို့မ
ဒီတက်ဆိုင်တဲ့အတီးဖြတ်မှုတို့ဘာလို့နဲ့ဆွဲလို့ရမလဲဥမာလိုင်းပေါ်မှာတင်နေဆိုတော့လေခု76ဥရေပုံမှာ66ကဂျီရိုပုံစံမျိုးတွေပေါ့နော်ဒီတဲ့တဲ့ကိုကနရဝတီတိုင်းတင်ထားတာကပေးပို့ထားတာဖြစ်ပါတယ် အခြေခံလူဒန်းစားရီနဲ့အလုပ်သမားတွေရဲ့အခွင့်အရေးကိုဥစားပေးလှုပ်ဆောင်ပေးမဲ့ပါတီကိုမဲပေးတွားမယ်လို့ကချင်ပြည်နယ်ကိုရောက်ရှိလာတဲ့ရေခါရွှေ့ပြောင်းအလုပ်သမားတွေအားပြောပါတယ်ဒီတဲ့တင်းကိုအမေရတင်ဆက်ပေးပါမယ်နိုဝင်ဘာလ10ရက်နေ့မှာရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်ကြမဲ့နိုင်ငံရေးပါတီအသီးသီးကသူတို့ရဲ့ပါတီဂတိကဝတ်တွေမူဝါဒတွေထဲမှာပြည်တွင်းငြိမ်းချမ်းရေးအခြ
ကျွန်တော်မြန်နာတော့တယ်အလုံးသမားဆိုပေမဲ့လည်းနိုင်ငံခြားသားတွေနဲ့ဥပဒေလို့ဆိုရင်အခုလောက်စားနေရတယ်အလုံးသမားရဲ့တအူးချင်းလွယ်လွယ်ပိုင်ခွင့်တအူးချင်းအခွင့်ရေးဥပဒေဆိုတာအခုလုံးနေရတာကခိုင်းတာကိုလုပ်ရတယ်ကျွေးတာကိုစားရတယ်ပြီးတာကိုယူရတယ်နေဘူးမရှုံမိုးရောမရှုံသူတို့ကလှုပ်ဆိုတဲ့အချိန်လှုပ်ရတယ်ဒီအထိကလွှဲရှင်တာပေါ့နော် ဆောင်းဝင်းနေရဲ့အပြည့်အဖက်ဖက်မှာရုံးကန်နေရတဲ့အခြေခံလူရန်စားတွေနဲ့ဒေသအသီးသီးမှာအလုံးလောက်ကန်နေကြတဲ့အလုံးသမားတွေအတွက်လူမျိုးဘာသာစီးရဲချမ်းသာမခွဲခြားဘဲလှုပ်ဆောင်ပေးမဲ့ပါတီကိုမဲပေးသွားမယ်လို့
Kachin Bine go yao shi ni de Rakhine shui piang lo tama ta chu ka pyo wa re. O shou de bie du re go Down se o ma jie shu nai de aso ya miu go Jano ro lo shen de. Jia ma ye lu mo ye pe nya ye a pe pe bo. A gong o long go shou bi ma jie pe nai de Gao sao gao bo. Taiyan da re nye go mao na ma re lo Su se bi ma Be tau zuji go. Made de asoya pitishin. Nashima katsimbi ne a tisai dahenda padi de choga. Tishung of your chanuma alolo ni jare. Rakan ship yang look the mari dread mezian we go. Layak go you tabi. Maybe nay our losang beta re lule. Eddie look the mari gap your body. Rakan ship yang look the mari at queen yi we go yashi our losang be me. Katsimbine, Pitu Party, KSPP, Muara Katikuwood, we go to Pojare at Dua. KSPP Party go, maybe Melo, Pioso, Neta, Dure, Shidalo, the Chogaro, Democracy Party, Dick Katsin, NDP Katsin Party go, maybe Melo, Pioso, Dure, Shini Bari. Poya Kabe, the Lemet, Dure, Vetition, Totem, a Tega, a Giro, me party. I'll go to me party, Velocian, and go to me party, I'm Lucian. ดาเวมีผ่ายังเนี่ยซาโลရှင်บะถွေးโลมีถွေးโลဆိုတော့မကောက်ဘူးလေမိဖ่ายังကပို့ပြီးတော့ကောက်ပါတယ်ဘာလို့ဆိုတော့အစိုးရလည်းအဲ့လိုပဲကောက်စီရှင်တယ်ကျွန်တော်တို့အလုပ်သမားတွေပုံမှာကိုထွန်းဆောင်ဝဲအနေနဲ့အခုချိန်မှာကချင်ပြည်နယ်ကိုရောက်ရှိနေတဲ့အတွက်အလုပ်သမားအရေးကိုဦးစားပေးလှုပ်ဆောင်ပေးမယ်ဒေတာအခြေစားကချင်နိုင်ငံရေးပါတီကိုဒါမဲပေးဖို့ဆုံးဖြတ်ထားတယ်လို့ဆိုပါတယ် ကချင်ပြည်နယ်မြစ်ကြီးနားခရိုင်နယ်ပမောခရိုင်အတွင်းမှာတရှုံငပြောဆိုက်ခင်းဧကပေါင်း35000ကျော်ခန့်ရှိပြီးအဲ့ဒီဆိုက်ခင်းတွေမှာအလုပ်လုပ်ကင်နေသူ9000ကျော်ခန့်ရှိနိုင်တယ်လို့ကချင်ပြည်နယ်အခြေစိုက် Assisting or Chishu Abbey Nida, Viva Pidu Bao, Shulan Chambi Zabasation, not a battery loo chamber, some your Chishu Chapo Taito Yen, did the best assisting or Yenakun Pubashin.